Bien, mi unidad sabe, ya si va a ganar, pues estaba ya. Four, two, one.
Vamos lá. Can you money out of me? It's a bargain, no? 2-4. Pernah boleh ni, aku di tunggu naik naik balik, kan? ก็ดีชีวิตเนี่ยเลยแล้ววันนี้มาปีกันเดียวกันเลยวันนั้นแก่นี่แล้วก็ดูให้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 ด
5 3 ဗောရိုးလေးစားပစ်ပါဗျာဟုတ်ပါတယ်ကွာဒါကျွန်တော်တို့မင်းလေးရှင်းရှင်းလုံးကွင်းပါဗျာဟုတ်ရိုးလေးစားပစ်တော့ပိုက်ကောင်းထောက်ပြီးတလုံးပတ်သွားခဲ့ပြန်ပြန်နော်7 3 ပါ7 3ပါဗျာ Louis Sullivan Love change ဘာလို့လဲကဲဒီဆိုရင်တော့ Love change Love change ပါဗျာ
ေးပါတယ်ဆက်ပြီးချိန်ပါနော်ကဲခုဆိုရင်တော့ဒီကြောင်းလေးတော့သုံးမှတ်ပါနဲ့တောင်းပါနော်စစ်3ဟောလေးပါနော်ဆက်ပြီးချိန်ပါနော်3စစ်ပါSet 3 va, no? Mule sabe va, no? Set 3 va? Come on, no? Mule sabe va, le. Pai gong thao bhiyo. Chong wa gane tamma va, no? Ok, gusto yi no. Mule sabe va, no? Oh, come on, le, mule.Set 3 va? Come che? 3 set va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 ?3 va? 2 va? 3 va? 3 va?
ဘောဒီရဲ့စာပေကတော့ပေါ့မဟုတ်တော့ပြန်နော်နောက်ကတော့မတ်တူဖြစ်သွားခဲ့ကြစအော်ပါဟိုးဘောဒီရဲ့စာပေကတော့ပိုက်ကောင်းတလုံးထောက်ပြီးတော့ထပ်ပေါက်ပြန်ပြီနောက်ကတော့7 6ဖြစ်သွားပြီနော်ဒီကတော့အားပါလုံးနဲ့သူတို့စာပြအားပြိုင်တဲ့ပွဲလို့ဆိုရမှာပဲနော်။ဘာမေးဆိုဖြစ်သွားနိုင်တဲ့အမှတ်ရနေပြီးတော့အမှတ်တမတ်တက်ခုံရနော်။7 7ပါ။哦哦哇耶抓緊球阿切什麼喔哇殺背阿巴羅呢殺背裡球球嘛蓋你嘛喔撇球來蓋他給攻攻嘛來球力機那個7 7嘛喔ဒီဘက်နည်းနည်းတူဘယ်အင်းစစ်ကြည့်ပါရနော်ဒီမှာတော့ဗန်လေးချောင်းလိုက်ရိုးလေးရောတော့ကျွန်တော်တို့ပွဲကိုဘုံကအနိုင်ရင်းမှာတော့စိတ်အနေနဲ့လုံးပြီးတော့အမားယုံနေများစွာတွေ့ရတယ်ဗျနော်ဒီနေ့ပထမပွဲစဉ်မှာရောဒုတိယပွဲစဉ်မှာရောလို့ဆူရမယ်ဗျနော်ဘယ်လိုဒီဝန်နေတော့တို့ပါနင်းနင်းနင်းလာဆိုင်လိုက်ပါလားတင်းတင်းရရရအဲ့ဒါတွေရကျင်းကျင်းဒီမှာတော့ကျွန်တော်တို့ဇလုတ်ဝက်ကလကလူငယ်ချစ်တဲ့ဘာမှ3ရောက်ဖြစ်တဲ့လူတွေကြောင်းလိုက်မှန်လေးတော့ရတော့နော်ဝဲကိုနိုင်ရွတ်စိတ်ကြီးအနေငယ်လောနေရတွေ့ရတော့နော်တို့အမားကြီးတက်ခါတက်ခါတော့မှားနေရတွေ့ရတော့နော်တောက်လျှောက်ကိုပထမပွဲစဉ်မှာလည်းမှားဒုတိယပွဲစဉ်မှာလည်းအမားကြီးများစွာတွေ့နေရတယ်နော်ကဲအမကတော့8 10ပါပဲ။ဟာဒီဟိုလို။ဒီကလိပ်ပါပဲ။အမှန်ပါလေကနော်။ဒီကတော့နောက်ကတည်ရွေ့ရွေ့နဲ့အမှတ်တောက်အောင်ပြန်ပြီ။ကဲဘယ်လိုလဲစတဲ့။ဘယ်လိုစတဲ့ပါ။ကဲပွဲကျစတဲ့နော်။哎吧เสร็จแล้วเนาะ8 7มาแล้วก็8 7มาโหว่าโหเกมาแล้วก็7 8ไปเลยเนาะWow.
ဆဲပဲမှာဆဲပဲဟုတ်တယ်စပဲပါဗျာဟောဟောဟောမှန်ရတော့ဘယ်ဖမ်းဘယ်တင်နေပဲကျွန်တော်တို့ဒီတော့အတမအမကိုတော့ဟန့်ထားရတယ်ဗျာနော်ကဲဒီနေ့စတာပြီဆက်ပြီးအိတ်ပါဗျာကဲကျောင်းလိုက်စပိတ်ကျောင်းထုံးမှာတွေ့ရတယ်နော်ဆဲဝဲဆဲဆဲဝဲအေးပါကျောင်းလိုက်စပိတ်ကဲကျောင်းလိုက်စပိတ်ကတော့လုံးပေါက်သွားပြန်နော်မတူအိတ်ဩပကဲအမကတော့မတူ8 all ပါပဲဗျာနော်ကျောင်းတိုင်ကဲမာတော့အမတူ8 all ပါပဲဗျာ8 over เออไม่เป็นอ่ะอภิษาไปมาดู8 overไปก่อนถอยไปก่อนถอดเพียงอยู่ไม่จ่อเกยอยู่นะเนาะแกมูลเนี่ยโคเนี่ยเกยโก้มาแล้วนะเออก็จะไปอยู่เมเมเมโอเคပါအခုမင်္ဂလာပါတော့เนาะအပိရဲ့ဝန်သားရှင်တယောက်ရှိနေတယ်ချီးကျူးတင်ပါတယ်ကနော်ခဲတယ်ဗျကဲအမကတော့မတူ8 all ပါပဲတ
8 over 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 ちょうどいいサビは?8、オーバーだ。8、オーバーだ。5万の、こっち!あばのね、ちょうどいいサビでの、これで死ぬもの、1歳にでの。มาดูไอ้ออมาเลยเปล่าโอ้ไอ้ออมาเนาะมาดูกันแล้วเนาะเดี๋ยวไปปูจาปูมูเลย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 
ချိန်ပါလေ။ဒါကဆိုတော့ဒီလေးစပစ်ပါ။ဟိုင်းအိတ်ပါนายไอ้เป๋นเนาะนายมาเป๋นเนาะจะไม่ยาบ่ไม่เหลืออูจ้ะโหเลยก็บ่ย้อนกันเนาะยาเบ้นเบ้นSabe que ahora, toma, tú, aquí, en función.
Oh, Bobby, no! Oh! Ah!
င်များလည်းပြရတယ်နော်ဆိုတော့ဆက်ကြည့်ရေးလို့တော့ဖြစ်နေပြန်ပြည့်ပါပါအဲ့ဒါစပါပါကျန်ပြီးသားတယ်ကြာတယ်ရေဘာတော့တာမေးအချင်းပါဒီမှာတော့ခြေလုံးခင်းမှာเนาะကျွန်တော်မီတာကမကောင်းပဲရေချိုးနေရတယ်ချင်းနမနော်။ဒါမြေဖတ်စောနဲ့ကောထည့်ပေါ်ရင်းနဲ့ကောဝါနဲ့နော်။ဒါကတော့912ပဲဗျ။
ွားဖြစ်ပါတယ်နော်ဟောတော့ point နိုင်ပါ